ရာသားရိုးနေနဲ့စပင်ညတ်တာကိုဝါသနာပါသည်ဖြစ်စေတဏှာချေမတက်နိုင်သည်ဖြစ်စေကိုဘသားကိုအိမ်မှာဆက်စတာဒီနေနဲ့လေ့ကျင့်ခြင်းနဲ့ညီကိုတွေအတွက်ကိုကျွန်တော်ဆက်ကတ်ချေလေ့ကျင့်ဒီဒုတိယနေ့လေးကိုမျှဝေပေးသွားမှာဖြစ်လို့ဒီဗီဒီယိုကိုအဆုံးထိကြည့်သွားပေးပါအဲ့တော့ကျွန်တော်ကြည့်လိုက်ရအောင်မြတ်ဘီးကိုအပြားလိုက်ကင်ပေါ့ဒီညက်နီလေးက flat top hair cut တွေပုံမှန်ပြထားတဲ့ flat top hair style ညက်တဲ့နေရာမှာဒီနီလေးကိုသုံးရပါတယ်အပေါ်ကနေဖြတ်ထိုးသွားတာပါဒီလိုဆန်သားမျိုးတွေကကြည်နဲ့ညက်ရင်ကြောက်ကိုက်သလိုဖြစ်ပြီးတော့ဘလို့မှကြည့်မလာတဲ့အတွက်ဒီနီနဲ့ညက်ရပါတယ် flat top ဆန်သားမှားတဲ့လူတွေလို့ကျွန်တော်ကင်ပြထားသလိုဘီးကိုအပြားလိုက်ကင်ပြီးဒါခေါင်းရှိတယ်လို့မှတ်လိုက်ပါဗျာခေါင်းမဟုတ်အပြားလိုက်ကင်ပြီးတင်ရမှာပေါ့နော်လိုမျိုးလေးတင်အဲစပင်းကော်ယူပြီးွားရင်ကျွန်တော်ဒီမှာကင်မရာရဲ့ဟိုရိုက်ချကြောက်လက်ကိုနည်းနည်းတက်အပေါ်တက်သလိုဖြစ်သွားတာမျိုးကြီးရှင်းရှိလိမ့်မယ်ညီကိုနည်းလေးချင်းတဲ့အခါမှာစပင်းကိုအဲ့လိုမျိုးပြန်ကလော်တဲ့ပုံစံမျိုးလေးချင်းပြီးရင်တော့ဘီးကိုအပြားလိုက်ရေးပြီးညီတိုင်းပဲခေါင်းပေါ်မှာထားပြီးတော့အဲ့လိုမျိုးတည်ပြီးညက်ပေါ့အဲလက်ရှိချိန်မှာစပင်းလူခေါင်းမရှိသေးဘူးကိုယ်စိတ်ထဲမှာအောက်မှာလူခေါင်းရှိရလို့မြင်အောင်ထားပြီးတော့အဲ့လိုဘီးကိုစပင်ကိုကလော်ပြီးရင်ရေပင်ညီတိုင်းပဲသူ့ရဲ့ခေါင်းပေါ်မှာအပြားလိုက်ထားပြီးတော့ပဲအသားလေးထိုးထိုးသွားဖို့လိုပါတယ်အဲ့လိုမျိုးလေ့ကျင့်ပေးပါဒီနေရာမှာလည်းဘီးကိုဘီးရဲ့ဘောင်အပြင်ကိုစကတ်ကြီးအကျော်သွားလို့မရပါဘူးကျော်သွားမယ်ဆိုရင်တခြားကိုမညှက်တဲ့နေရာစပင်တွေမှာထိပြီးထိတ်ကွက်သွားနိုင်တဲ့အတွက်ဖြစ်ပါတယ်လက်ကိုငြိမ်နေအောင်ကျင့်ပါကျင့်ပါများရင်လက်ငြိမ်ပြီးတော့လက်မှန်လာပါလိမ့်မယ်ဗျဒီလိုလေးရတယ်တော့ပါပဲဒါတော့စကတ်ကြီးလေ့ကျင့်တဲ့ဒုတိယမြောက်နီလန်လေးဖြစ်ပါတယ်ပါဒနာရှင်ညီကိုများလည်းအစီအမံမယ်လို့ယုံကြည်ပါရယ်ဗျဒီလိုကညီကိုတို့အတွက်ကြိုးရှိတယ်ဆိုရင်ကိုမမ yes လို့မှတ်ခဲ့ပေးပါတည်ခြင်းနဲ့မိကုန်းတွေကိုလည်းမိသွားလို့ရပါတယ်ကျွန်တော်ရဲ့ Jeffrey Baba Show Facebook YouTube နဲ့ TikTok Channel တွေမှာလည်းဒီလို hair နဲ့ပတ်သက်တဲ့ knowledge လေးတွေကိုအစီအမံတင်ဆက်ပေးနေရဖြစ်လို့ like subscribe လုပ်ခဲ့ပြီးတော့အားပေးနိုင်ပါတယ်စုံလေးကြည့်ပြီးတော့ကျေးဇူးများကြီးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်